ရခိုင်ပြည်နယ်အတွင်းလူသားချင်းစာနာမှုအကူအညီထောက်ပံ့ပေးရေးပြည်လည်နေရာချထားရေးဖွံ့ဖြိုးရေးစီမံကိန်းUHRDရဲ့စစ်မှားရေးဆောင်ရှားမှုအဖွဲ့ကရခိုင်ပြည်နယ်ပူးတည်အောင်မြို့မှာစေကူတာမှုပြုလုပ်ခဲ့ပါတယ်။မှတ်သူစာလင်သတင်းပေးပို့ထားတာပါရှင်။ လူသားချင်းစာနာထောက်ထားမှုအကူအညီထောက်ပံ့ပေးရင်ပြည်လည်နေရာချထားရေးနဲ့ဖွံ့ဖြိုးရေးစီမံကိန်းUHRDရဲ့ဦးဆောင်မှုနဲ့အထူးကိုဆရာဝန်ပါမောက်ခရီစစ်တွေပြည်သူစေယုံကြီးနဲ့ဘူတိတောင်မြို့နယ်ကဆရာဝန်ဆရာမတွေပူးပေါင်းပြီး2018ခုနှစ်ဇန်နဝါရီလ24ရက်နေ့ကစာပြီးလှုပ်ဆောင်ခဲ့တာဖြစ်ပြီးဘူတိတောင်ဒေသခံတွေကိုစေကူတာမှုတွေကိုနှဲအပ်ကြလှုပ်ဆောင်သွားမှာဖြစ်ပါတယ်။ဟောပ
เนาะကျွန်တော်တို့ဒီထိုင်တဲ့ကုမ္ပဏီကိုကျမကြီးစောင့်ရှောက်မှုတုံးဆောင်လာတဲ့အထူးကုသရှင်ကြီးညာတာရောက်ပြီးတော့ဥဒကြီးဖြစ်ပါတယ်။လက်ရှိမှာတော့စေကုသဘုတ်လာရောက်စီရင်ပေးထားတဲ့လူနာပေါင်း3000ကျော်ရှိနေပြီဖြစ်ပါတယ်။UEHRD အနေနဲ့အခုလိုလာပြီးစေကုသပေးတာတွေကြောင့်စစ်တွေဆေးရုံနဲ့ရန်ကုန်ဆေးရုံကြီးတွေကိုတွားရောက်စေကုသရမလို့တဲ့အတွက်ကုန်ကြစိတ်လည်းတက်တာတယ်လို့ဒေသခံတွေက
ဟိုရန်ကုန်ရိုးစက်ကြီးတော်ကြီးကုနေဆိုတော့ပြဿနာလည်းအများကြီးကိုနေကျွန်တော်တို့ဝင်စီးတဲ့ပြဿနာစီးတဲ့ဆင်းနေလို့ကြတော့ခုနိုင်ပြီတော့အဲကြောင့်မလို့အရင်ကိုချိန်ပြလာတယ်ယူအေးအခါဒီဥဆောင်တဲ့စေကူတာရေးဖွဲ့ကစေကူတာရာတွေပြင်စစ်တွေဒေသမှာရှိတဲ့နေရာတစ်ခုမှာအားအတွက်ဘဲနုတက်ကြွေးတာတွေကိုလုဆောင်ပေးသွားမှာပါ ဒါမင်းကျမရေးဆိုင်ရာဟောပြောပွဲတွေကိုကျင်းပပေးသွားမယ်လို့လဲဆိုပါတယ်။ရွေးရဲခါဒီကရခိုင်ပြည်နယ်အစိုးရနဲ့ချိတ်ဆက်ပြီးအရေးပေါ်လိုအပ်နေတဲ့ကျန်းမာရေးဆောင်ရှောက်မှုတွေကိုလုဆောင်ပေးမှာဖြစ်ပြီးမတ်လ၁တွင်းမှာလည်းမျက်လုံးအတွင်းတွေနဲ့ပတ်သက်ပြီးခွဲစိတ်ကူတာမှုတွေကိုလုဆောင်ပေးသွားဖို့ရှိတယ်လို့ပြောပါတယ်ကျမကသူစားလင်းမ